Strategy First Education Group နဲ့ Waso Learn ရဲ့ Managing Director ဖြစ်ပါတယ်။ကျွန်တော်တို့ Strategy First University မှာအသုံးပြုနေတဲ့ online သင်ကြားမှုပုံစံတွေက COVID ကာလကြောင့်မလို့အခက်အခဲဖြစ်နေတဲ့အခြေခံပညာကျောင်းသားကျောင်းသူတွေအတွက်လည်းအသုံးဝင်မယ်ဆိုပြီးတော့ကျွန်တော်တို့ဒီ project ကို June 1 ရက်နေ့မှာစတင်ခဲ့တာဖြစ်ပါတယ်။Waso Learn ကိုစတဲ့အချိန်မှာတော့ကျွန်တော်တို့အင်္ဂလိပ်စာကိုပဲ focus လုပ်မယ်။အင်္ဂလိပ်စာကောင်းမွန်ရေးကိုပဲကျွန်တော်တို့အဓိကဆောင်ရွက်မယ်ဆိုပြီးတော့စတင်ခဲ့တာဖြစ်ပါတယ်။ဒါမဲ့လည်းကျောင်းသားတွေနဲ့မိဘတွေရဲ့တောင်းဆိုမှုကြောင့်မို့လို့ကျွန်တော်တို့အခုဆိုလို့ရှိရင် Grade 1 နဲ့ 11 အထိဘာသာစုံကျွန်တော်တို့သင်ကြားပေးနေတာဖြစ်ပါတယ်။တကယ်လို့ကြည့်ရခါကျတော့ဘာသာရပ်ပေါင်း80ကျော်နဲ့နိုင်ပေါင်း1600ကျော်ကိုကျွန်တော်တို့ရိုက်ကူးရတာဖြစ်တဲ့အတွက် Learn ကိစ္စတော့မဟုတ်ပါဘူး။အခုချိန်ဝါဆိုလက်မှာဆိုလို့ရှင်ဝန်ထမ်းပေါင်း100ကျော်နဲ့ဆရာဆရာမပေါင်း43ဦးကနေပြီးတော့ပူးပေါင်းရိုက်ကူးနေတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ let law ရည်ရွယ်ချက်ကတော့ဒီနှစ် covid ကြောင့်ကျောင်းမသွားနိုင်တဲ့အချိန်မှာစာတွေကိုလေ့လာထားနိုင်ဖို့เนาะပြီးလို့ရှိရင်ကျွန်တော်အထက်တန်းအဆင့်တွေဆိုလို့ရှိရင်လည်းစာမွက်ဖြေဆိုဖို့အတွက်အခက်အခဲတွေရှိနိုင်တဲ့အတွက်ဒီဟာတွေကိုကြိုပြီးတော့လေ့လာထားနိုင်ဖို့အိမ်မှာဆရာတွေကတဦးချင်းသင်ပေးနေတကယ်တော့ဖြစ်အောင်လို့ကျွန်တော်တို့စီစဉ်ထားပါတယ်အဲ့တော့ video တွေဖြစ်တဲ့အတွက်အခါခါလဲပြန်ပြီးတော့ကြည့်လို့ရနိုင်တယ်လေ့လာလို့ရနိုင်တယ်ကလင်းငယ်တွေအတွက်ဆိုလို့ရှင်လဲမိသားစုဝင်တယောက်ကနေပြီးတော့ထိုင်ဆောင်ပေးနေုံနဲ့ဒါတကယ်ကိုအိမ်မှာဆာလာတင်နေတယ်လို့အတွေ့အကြုံမျိုးရရှိရဆိုပြီးတော့မှလက်ရှိသုံးပြုနေတဲ့လူတွေကနေပြီးတော့ပြန်ပြောတာကြီးကြားပါတယ်ဒီနေရာမှာအသုံးပြုနေတဲ့လူတွေကိုနည်းနည်းတောင်းပန်ချင်တာကတော့ကိုဗစ်ကာလရိုက်ကူးရေးအခက်အခဲတွေရှိတဲ့အတွက်ကျွန်တော်တို့နှောင့်နှေးမှုလေးတွေရှိနေပါတယ်ဒါမဲ့ကျွန်တော်တို့ကတိပေးထားတဲ့အတိုင်းအောက်တိုဘာလကုန်မှာသင်ခန်းစာအများစုကိုပြီးစီအောင်လို့ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်နောက်ထပ်ထပ်ပြီးတောင်းပန်ချင်တာကတော့ကလေးတွေအတွက်စိတ်ဝင်စားဖို့ကောင်းအောင်လို့သင်ခန်းစာတွေကိုဒီထက်ပိုမိုကောင်းမွန်တဲ့เนาะတိဖြတ်မှုတွေ editing နေနဲ့လုပ်သင့်ပေမဲ့ဒီနှစ်မှာအချိန်ကန့်သတ်ရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒါမြန်မြန်ပြီးအောင်တွန်းလှောက်လိုက်ရတဲ့ပိုင်းလေးတွေရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့တချို့နေရာလေးတွေမှာကျွန်တော်လိုအပ်ချက်လေးတွေရှိသွားရဆိုလို့ရှင်လဲကျွန်တော်ဒီနေရာအနေနဲ့တောင်းပန်ချင်ပါတယ် tissue ဆက်ကူဒါမှမဟုတ်အဖြူရအဝတ်အစားကိုသုံးပြီးတော့စမ်းကြည့်ကြမယ်เนาะပိုပြီးစိတ်ဝင်စားမှုကောင်းအောင်အနုပညာရှင်တွေကနေမြေတားနဲ့ပံပိုးကူညီပြီးတော့စာလေးတွေဖတ်ပြပေးထားတာတော့ပါဝင်ပါတယ်။ရုံရဲ့၊ရှေ့ရဲ့၊ညောက်ရဲ့ပုဂ္ဂလိနှလုံးကိုသူ့ရေခတ်တဲ့လေတော်လန်လေးတိုင်းခေါ်သွားပါတော့။ဇပယ်ပွင့်ကလေးကောင်းမော်တင်းဧတာတေးတေးတင်းထောင်ချောက်ကထုတ်ပေးလိုက်။မြောက်ကအတန်ကြာပြီးတော့လက်နှိပ်တက်နေပို့ပြီးခိုး၍ထပြေးသွားကြတယ်။နောက်နှစ်မှာလည်းတနိုင်ငံလုံးကចောင်းသားចောင်းသူတွေအားကိုးအားထားစရာ application ဖြစ်လာအောင်လို့ကျွန်တော်တို့ပုံမကောင်းမအောင်စူးစမ်းသွားဖို့ရရှိပါတယ်။ Waso Learn ဆိုရင်မြန်မာနိုင်ငံဆုံးဦးတီထွင်လူငယ်အသင်း MYE ကဥဆောင်ကျင်းပတဲ့ Entrepreneurship World Cup 2020မှာမြန်မာနိုင်ငံအဆင့်ကိုပထမရရှိခဲ့တာဖြစ်ပါတယ်။အခုဆိုရင်ကမ္ဘာအဆင့်မှာသွားပြီးတော့မှကျွန်တော်တို့ရှင်ပြန်ရမှာဖြစ်ပါတယ်။ကျွန်တော်တို့ Waso Learn ဆိုရင်လူမှုအကျိုးပြုစီးပွားရေးလုပ်ငန်းတစ်ခုဖြစ်တာနဲ့အညီကလေးတွေအားလုံးအသုံးပြုနိုင်အောင်လို့ចောင်းသားចောင်းသူတွေအများတက်နိုင်တဲ့တနှစ်စာကိုကျွန်တော်တို့မူလာတန်းအလယ်တန်းဆိုရင်9000ကျပ်အထက်တန်းအဆင့်ဆိုလို့ရှင်9000ကျပ်ဘာသာစုံမှ9000ကျပ်နဲ့ကျွန်တော်တို့ရောင်းချပေးနေတာဖြစ်ပါတယ်ပရီမီယံကျောင်းသုံးချင်တဲ့လူတွေလက်ရှိမှာခက်ခဲဖြစ်နေတဲ့ငွေပေးချေမှုအပိုင်းကိုလည်းပို့ပြီးတော့အဆင်ပြေအောင်လို့ AYAPay, KBZPay, WavePay တို့နဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့လွယ်ကူအောင်ဆောင်ရွက်ပေးထားပါတယ်ဝါဆိုလန်ကမသုံးနေဘူးဆိုလို့ရှင်လဲစမ်းသုံးဖို့ဖိတ်ခေါ်ပါတယ်၃နေပြီဆိုလို့ရှင်လဲတငယ်ချင်းတွေသိအောင်လို့များများပြောပြပေးဖို့ကျွန်တော်တို့မြတ်တရားရခံပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ